ပေါ်နေဆက်လို့နဲ့ကွယ်ချတဲ့မင်းပြောစကားတခြားသေးလေးလို့ချိုရဲ့နူးညံ့တဲ့နှလုံးသားထဝဲချတဲ့ကလေးရဲ့မင်းကိုပေါ်ဆုံးမလို့နဲ့ကွယ်ချတဲ့ဒီဇိုင်းဆန်လေးဝင်းလို့ထားရင်လာဆုံးအလောကဝိုင်းနေကြမဲ့ချတဲ့ကလေးရဲ့မင်းလေးပေါ်စိတ်မချဘူးလေကွယ်ချတဲ့ကလေးအယောစမေပေးရခဲ့ပြီးမင်းလေးကိုမျိုးမျိုးပြုံးလိုက်နှလုံးသားမှာဆူနေပြန်